မြောက်ကိုရီးယားနိုင်ငံရဲ့နျူကလီးယားလက်နက်စီမံကိန်းဟာအခြားနိုင်ငံကိုမှပြစ်မှတ်ထားခြင်းမဟုတ်ကြောင်းနဲ့အမေရိကန်တနိုင်ငံတည်းကိုသာပြစ်မှတ်ထားတာဖြစ်ကြောင်းမြောက်ကိုရီးယားအကြီးအရေးအရာရှိတဦးကပြောကြားခဲ့တယ်လို့သိရပါဗါဒါအပြင်အခြားနိုင်ငံတွေအနေနဲ့ထိတ်လန့်ဖြစ်နေဖို့မလိုဘူးလို့လည်းအဲ့ဒီအရာရှိကပြောကြားခဲ့ကြောင်းမြောက်ကိုရီးယားနိုင်ငံရဲ့ရိုထုံရှင်းမွန်ဒင်းနဲဆောင်မှနိုဝင်ဘာလ26ရက်နေ့ကဖော်ပြခဲ့ပါဗါဒါ ကျွန်းတွဲနိုင်ငံကနျူကလ িয়ার လက်နက်တွေထုတ်လုပ်ဖို့လုပ်နေတာဟာအာရှပစိဖိတ်ဒေသမှာကြီးစိုးဖို့လုပ်နေတဲ့အမေရိကန်ရဲ့ရည်ရွယ်ချက်ကိုဖြတ်စည်းပြဖို့နဲ့ကိုရီးယားကျွန်းဆွယ်ဒေသရဲ့တည်ငြိမ်အေးချမ်းရေးကိုကာကွယ်သွားဖို့ပါလို့မြောက်ကိုရီးယားအထက်လွှတ်တော်ရဲ့ဒုတိယအကြီးအကဲလည်းဖြစ်တဲ့အမျိုးသားပြည်လဲပေါ့စီရဲ့အဖွဲ့အစည်းရဲ့ဒါရိုက်တာလည်းဖြစ်တဲ့ရီချောင်းယောင်ကပြောဆိုခဲ့တာဖြစ်ပါတယ်။နောက်ပြီးဒီမက်ချက်တွေကိုမစ္စတာယူကတူရကီနိုင်ငံမှာနိုဝင်ဘာလ21ရက်နေ့ကနေ23ရက်နေ့အထိကျင်းပပြုလုပ်ခဲ့တဲ့အာရှပါလီမန်ဆိုင်ရာအစည်းအဝေးဖိုရမ်မှာတက်ရောက်ပြောကြားခဲ့ ဖြစ်တယ်လို့လည်းသိရပါရယ်မြောက်ကိုရီးယားကအင်အားချိန်ကွယ်မှာအသာရဖို့အမေရိကန်ကိုနျူကလ িয়ার လက်နက်တွေနဲ့တာရင်ဆိုင်တွေ့တင်ပါရယ်ဒါကလည်းကိုရီးယားပြည်သူတွေရဲ့ရည်တိပြတ်ဆုံးဖြတ်ချက်ပါတုတ်တို့ရဲ့နျူကလ িয়ার လှုံ့ဆောင်းချက်ကအမေရိကန်နိုင်ငံတနနိုင်ငံတွေကိုတာရည်ရဲတဲ့တရားမျှတမှုရဲ့လက်နက်တစ်ခုဖြစ်တယ်လို့အာရှနဲ့အခြားနိုင်ငံတွေအနေနဲ့မြောက်ကိုရီးယားကိုရန်မဆတဲ့၍တုတ်တို့ရဲ့နျူကလ িয়ার လှုံ့ဆောင်းချက်တွေကအမေရိကန်နိုင်ငံတနနိုင်ငံတွေကိုတာရည်ရဲထားတဲ့တရားမျှတမှုရဲ့လက်နက်တစ်ခုဖြစ်လို့အာရှနဲ့အခြားနိုင်ငံတွေအနေနဲ့မြောက်ကိုရီးယားကို ကိ S <S e. ango, ုရန no e ်မစတဲ့အတွက်ကျောက်တုတ်ရဲ့ရန်ကိုဆွထုတ်နေဖို့မလိုပါဘူးလို့မစ္စတာဟီရဲ့ပြောဆိုချက်ကိုသတင်းစာမှာဖော်ပြခဲ့ကြတဲ့အကြောင်းသိရပါတယ်။ဒါအပြင်တူရဲ့အမျက်တွေတဲမှာမြောက်ကိုရီးယားနိုင်ငံကအမေရိကန်ရဲ့နျူကလီးယားစစ်ပွဲအကြံစီနဲ့အရေးယူပိတ်ဆို့မှုဆိုင်ရာလှုပ်ဆော်ချက်တွေကိုအချိန်ဟုံမြင့်တင်ကစတင်သွားမယ်ဆိုတဲ့အချက်တွေလည်းပေါ်ဝင်နေပါတယ်။အရှင်းတော်အာရှအတွင်းကမြောက်ကိုရီးယားရဲ့မိတ်ဆွေဟောင်းနိုင်ငံတွေအပအဝင်နိုင်ငံအများစုကမြောက်ကိုရီးယားရဲ့နျူကလီးယားအစီအစဉ်ဆုတ်လို့ရရဲ့အတွက်နိုင်ငံတကာနဲ့ပူးပေါင်းပြီးဖိအားပေးမှုတွေရှိလာကြနေမှာပဲ။ မစ္စတာရင်းရဲ့အမတ်ချက်တွေထွက်ပေါ်လာခဲ့ရလေဖြစ်ပါရဲ့။